မင်္ဂလာနံနက်ခင်ပါရှင်။မနေ့၈နာရီနိုင်ငံတကာနဲ့အာကစားသတင်းတွေကိုကျမညီမြတ်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဖိလစ်ပိုင်နိုင်ငံမှာကလေးတွေကိုလိမ်မိုင်းဆိုင်ရာအမျက်ထုတ်နေတဲ့ဗီဒီယိုဖိုင်တွေကိုအမေရိကန်နိုင်ငံသားတဦးစီပေးပို့တယ်ဆိုတဲ့စွဲချက်နဲ့အမျိုးသမီး၃ဦးကိုဖမ်းဆီးလိုက်တဲ့သတင်း။မြောက်ကိုရီးယားနိုင်ငံထဲမှာအကြမ်းဖက်သမားတွေရှိနေကြတာကိုစုံစမ်းထောက်လှမ်းမိတယ်လို့မြောက်ကိုရီးယားလက်ထောက်နိုင်ငံခြားရေးဝန်ကြီးဟန်ဆောင်ရိုင်းကပြောကြားလိုက်တဲ့သတင်းပါဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ဖိလစ်ပိုင်နိုင်ငံမှာကလေးတွေကိုလိမ်မိုင်းဆိုင်ရာအမျက်ထုတ်နေတဲ့ဓာတ်ရိုက်ထုတ်လွှင့်မှုဗီဒီယိုဖိုင်တွေကိုအမေရိကန်နိုင်ငံသားတဦးစီပေးပို့တယ်ဆိုတဲ့စွဲချက်နဲ့အမျိုးသမီး၃ဦးကိုဖမ်းဆီးလိုက်ပါတယ်။အခုဖမ်းဆီးထားတဲ့အမျိုးသမီးတွေတဲကတဦးဟာမိခင်တဦးဖြစ်ပြီးအာနာပိုင်တွေကမိန်းကလေး၄ဦးကိုကယ်တင်လိုက်တယ်လို့ဆိုပါတယ်။ကယ်ဆယ်ခဲ့တဲ့မိန်းကလေး၃ဦးဟာညီမတွေဖြစ်ကြပြီးအသက်၈နှစ်အသက်၉နှစ်နဲ့အသက်၁၂နှစ်အရွယ်တွေဖြစ်ပါတယ်။ဒါပြင်နောက်ထပ်အသက်၁၁နှစ်အရွယ်မိန်းကလေးတဦးကိုတော့မတူညီတဲ့နေရာမှာကယ်တင်နိုင်ခဲ့ပါတယ်။အခုကယ်တင်နိုင်ခဲ့တဲ့ကလေးတွေကိုနှိပ်စက်ညှဉ်းပန်းခံရတဲ့ကလေးတွေထားရှိရာနေရာကိုပို့ဆောင်ပေးခဲ့ပြီးဖမ်းဆီးထားတဲ့အမျိုးသမီးတွေကိုတော့တရားစွဲဆိုသွားမှာဖြစ်ပါတယ်။လိမ်မိုင်းဆိုင်ရာစိုက်ဘာရာဇဝတ်မှုဆွဲချက်နဲ့အမေရိကန်အမျိုးသားတဦးရဲ့အိမ်ကိုရဲတွေကဝင်ရောက်စီးနင်းပြီးနှစ်ပတ်အကြာမှာအခုလိုဖမ်းဆီးခဲ့တာပါ။အဲဒီဖြစ်စဉ်မှာတော့အသက်50ကျော်အရွယ်ဒေးဗစ်ဒီမိုတီကိုဖမ်းဆီးခဲ့ပြီးဆယ်နှစ်အရွယ်မိန်းကလေးအုပ်ကိုကယ်ဆယ်နိုင်ခဲ့ပါတယ်။ဒေးဗစ်ဒီမိုတီရဲ့အိမ်ကိုဝင်ရောက်စီးနင်းချိန်မှာတော့ဖိလစ်ပိုင်နိုင်ငံကတားမြစ်ထားတဲ့အကြောင်းအရာတွေပါတယ်။တရားမဝင် digital အခွေတွေ hard drive 10ခုကျော်နဲ့ကွန်ပျူတာတွေကိုသိမ်းဆီးရမိခဲ့ပြီးဝယ်ယူသူတွေကိုလည်းဖမ်းဆီးရမိခဲ့လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။အသက်တက်လာတဲ့တောင်ကိုရီးယားသမ္မတမွန်ဂျီအင်ကတရုတ်ရုရှားအမေရိကန်နဲ့ဂျပန်နိုင်ငံတွေစီအထူးတန်တမန်တွေဆစ်လွတ်သွားမှာဖြစ်တယ်လို့သမ္မတရုံးကထုတ်ပြန်ထားပါတယ်။တောင်ကိုရီးယားနိုင်ငံမှာဖြန့်ကျက်ချထားတဲ့အမေရိကန်ရဲ့ဒုံးကျည်ကာကွယ်ရေးစနစ် THAAD အပါအဝင်အခြားကိစ္စရပ်တွေကိုဖြည့်ရှင်းမှုအတွက်အခုလိုဆစ်လွတ်သွားမှာဖြစ်တယ်လို့ဆိုပါတယ်။နိုင်ငံလေးနိုင်ငံကိုအထူးတန်တမန်တွေဆစ်လွတ်သွားဖို့အစီအစဉ်နေပေမဲ့ဘသူတွေကိုဘယ်အချိန်မှဆစ်လွတ်သွားမယ်ဆိုတာကတော့ဆုံးဖြတ်ချက်မချရသေးဘူးလို့သမ္မတရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။တောင်ကိုရီးယားသမ္မတတဲ့မွန်ဂျီအင်းလက်ထက်မှာကိုရီးယားကျွန်းဆွယ်ငြိမ်းချမ်းရေးတိုးတက်ဖို့မျှော်လင့်ထားတယ်လို့တောင်ကိုရီးယားဆိုင်ရာရုရှားသံအမတ်ကြီးတီမိုနင်ကပြောလိုက်ပါတယ်။တောင်ကိုရီးယားသမ္မတရဲ့မိန့်ခွန်းထဲမှာလည်းမြောက်ကိုရီးယားနဲ့ဆက်ဆံရေးပြန့်အစင်ပြေအောင်လှုပ်ဆောင်သွားမယ်အစီအစဉ်တွေကိုလည်းထက်သွင်းပြောကြားထားတယ်လို့တီမိုနင်ကဆိုပါတယ်။အဲဒါကြောင့်ရုရှားနဲ့တောင်ကိုရီးယားပူးပေါင်းပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার စီမံကိန်းပြဿနာကိုဖြေရှင်းရမှာအပြုသဘောဆောင်တဲ့တိုးတက်မှုတွေရရှိလာလိမ့်မယ်လို့တီမိုနင်ကပြောပါတယ်။တောင်ကိုရီးယားသမ္မတမွန်ဂျီအင်ဟာအရင်သမ္မတရိုမူဟွန်းလက်ထက်ကလည်းမြောက်ကိုရီးယားနဲ့ဆက်ဆံရေးအဆင်ပြေအောင်ဆောင်ရွက်ခဲ့ပြီးရိုမူဟွန်းနောက်ပိုင်းမြောက်ကိုရီးယားစန့်ကျင်တဲ့ကွန်ဆာဗေးတစ်အစိုးရတွေကိုဝေဖန်လာခဲ့သူဖြစ်တယ်လို့စပုတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံထဲမှာအကြမ်းဖက်သမားတွေရှိနေတာကိုစုံစမ်းထောက်လှမ်းမိတယ်လို့မြောက်ကိုရီးယားလက်ထောက်နိုင်ငံခြားရေးဝန်ကြီးဟန်ဆောင်ရိုင်းကပြောပါတယ်။အဲ့ဒီအကြမ်းဖက်သမားတွေကိုအမေရိကန်ဗဟိုထောက်လှမ်းရေးအေဂျင်စီ CIA နဲ့တောင်ကိုရီးယားထောက်လှမ်းရေးအဖွဲ့ NIS တို့ကြိုးကင်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒါပြင်အဲ့ဒီအကြမ်းဖက်သမားတွေဟာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကိုလှုပ်ကြံမှုအစီအစဉ်တွေကြောင့်တွေ့အောင်ရှာပြီးချိန်မုံပြစ်မယ်လို့လည်းဟန်ဆောင်ရိုင်းကပြောပါတယ်ပြခဲ့တဲ့အပတ်တုန်းကလည်း CIA နဲ့ NIS တို့ဟာမြောက်ကိုရီးယားခေါင်းဆောင်ကိုလှုပ်ကြံမှုအစီအစဉ်တွေရလို့မြောက်ကိုရီးယားအာဏာပိုင်တွေကပြောကြားခဲ့ပူတာကိုစပုတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်အမေရိကန်လူဝင်မှုကြီးကြပ်ရေးနဲ့အကောက်ခွန်အာဏာပိုင်အဖွဲ့ ICE ကရာဇဝတ်ကိုင်းစန့်ကျင်ရေးစစ်ဆင်ရေးကိုပြုလုပ်ရာလွန်ခဲ့တဲ့ရက်သက်တပတ်6ပတ်ကျော်အတွင်းလူထောင်300ကျော်ကိုဖမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်လိုက်ပါတယ်။အခုဖမ်းဆီးရမိထားသူ1000ကျော်ဟာရာဇဝတ်ကိုင်းအဖွဲ့ဝင်ဖြစ်ပြီး200ကျော်ကတော့ရာဇဝတ်မှုစွဲချက်တွေနဲ့ဖမ်းဆီးထားတာဖြစ်ပါတယ်။ဖမ်းဆီးရမိထားတဲ့လူ900ကျော်ကအမေရိကန်နိုင်ငံသားတွေဖြစ်ပါတယ်။ဒါပြင်လက်နက်200ကျော်၊မွေးရည်ဆေးဝါးပေါင်600နဲ့တခြားငွေသားအမေရိကန်ဒေါ်လာတန်းချီပြီးသိမ်းဆည်းရမိခဲ့ပါတယ်။လမ်းမေကအကြမ်းဖက်ရာဇဝတ်မှုဂိုင်းတွေဟာလူမှုပတ်ဝန်းကျင်ကရင်ဆိုင်နေရတဲ့အကြီးမားဆုံးချိန်ချမှုတစ်ရဖြစ်တယ်လို့ ICE ညွှန်ကြားရေးမှူးသောမတ်ဆိုးမန်းကပြောပါတယ်။ICE အဖွဲ့အနေနဲ့နေဆက်ဖြတ်ကျော်ရာဇဝတ်မှုတွေအပါအဝင်မွေးရည်ဆေးဝါးနဲ့လက်နက်မောင်းခိုးရောင်းဝယ်မှုတွေလိင်ကျုံတရားမဝင်ရောင်းချမှုတွေနဲ့လူသတ်မှုတွေကိုလှုပ်ဆောင်ခဲ့တယ်လို့တန်တရားရှိတဲ့ရာဇဝတ်ကိုင်းအဖွဲ့ဝင်တွေကိုပြစ်မှတ်ထားတယ်လို့ပြောကြားခဲ့ပါတယ်ရှင်တိဘက်တောင်နှံဒေသကအေရတ်တောင်ပေါ်မှာတန်ရှင်းရေးစီမံကိန်းကိုစတင်လိုက်ပါတယ်။ဒါဟာပထမဆုံးတန်ရှင်းရေးလှုပ်ရှားမှုဖြစ်ပြီးတောင်ပေါ်ကအမှိုက်၄တန်ကိုတစ်ပတ်အတွင်းရှင်းလင်းနိုင်ခဲ့တာလည်းဖြစ်ပါတယ်။အေရတ်တောင်ရဲ့မြင်မာတဲ့နေရာကနေတောင်တက်စခန်းတွေမှာကြန့်ရှိနေခဲ့တဲ့အမှိုက်တွေကိုပါရှင်းလင်းသွားမှာလည်းဖြစ်ပါတယ်။
ရက်60ကြာဒီတန်ရှင်လှူရှားမှုကိုအခုလ6ရက်နေ့ကစတင်လှူဆောင်ခဲ့တာပါ။အေရဝတ်တောင်မြောက်ဖမ်းနဲ့အမြင့်ပေ18,000နဲ့21,000ကျော်ကြားကအမိုက်တွေကိုအဓိကထားရှင်းလင်းသွားမှာဖြစ်ပါတယ်။အေရဝတ်တောင်ဟာပြပခီးသွားတဲ့အများဆုံးလာရနေရဖြစ်ပြီးတနည်းကိုဧည့်သည်6,000နီးပါးလာရောက်လည်ပတ်နေတာလည်းဖြစ်ပါတယ်။တောင်တက်သမားတွေဟာအောက်ဆီဂျင်ဘူးတွေ၊ဆီတိုဘူးတွေ၊ပလတ်စတစ်အိတ်တွေ၊တေဟောင်းတွေ၊တောင်တက်ပစ္စည်းတွေ၊ဟင်းချက်ပစ္စည်းတွေနဲ့တခါကြရံမှာလူအငင်ကြီးတွေကိုပါစွန့်ပစ်ခဲ့လို့စပုတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်။အာဂစာသတင်းနေဗမာတော့ UAE လယ်ရွေးစင်အသင်းနီးပြအသည့်အဖြစ်ခန့်အပ်ခြင်းခံရတဲ့အာဂျင်တီးနားလယ်ရွေးစင်အသင်းနီးပြဟောင်းဘောဆာရဲ့သတင်းအပါဝင်အခြားစိတ်ဝင်စားပွဲရာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အာဂျင်တီးနားလယ်ရွေးစင်အသင်းနီးပြဟောင်းအယ်ဂါဒိုဘောဆာဟာ UAE လယ်ရွေးစင်အသင်းနီးပြအသည့်အဖြစ်ခန့်အပ်ခံခဲ့ရတယ်လို့မာကာသတင်းမှာဖော်ပြထားပါတယ်။ဘောဇာဟာပြီးခဲ့တဲ့မက်ရှလာကဩစတြေးလျအသင်းကို2ဂိုးပြတ်နဲ့အရင်နိုင်ခဲ့တဲ့2018ကမ္ဘာဖလားချစ်စစ်ပွဲအပြီးမှာယာဒူးကနှုတ်ထွက်ခဲ့တဲ့မဟာဒီအလီရဲ့နေရာမှာအစားထိုးကင်တွေရမှာဖြစ်ပါတယ်။ဘောဇာရဲ့လက်ထက်မှာအာဂျင်တီးနားအသင်းဟာရလက်တွေဆိုးရွားခဲ့တဲ့အတွက်အာဂျင်တီးနားဘောလုံးအဖွဲ့ချုပ်ကဘောဇာကိုယာဒူးကနေထုတ်ပေးခဲ့ပါတယ်။ဘောဇာဟာ UAE အသင်းကို1990နောက်ပိုင်းပထမဆုံးအကြိမ်ကမ္ဘာဖလားပြိုင်ပွဲချစ်စစ်ပွဲအောင်မြင်အောင်ကင်တွေရမှာဖြစ်ပေမဲ့ UAE အသင်းဟာအုပ်စုဘီရဲ့စဒုထနေရာမှာရပ်တည်နေပြီးချစ်စစ်ပွဲတရက်အောင်မြင်ခွင့်ရဖို့ရုန်းကန်ရမှာဖြစ်ပါတယ်။ဒါပေမဲ့ UAE အသင်းဟာပလေးအော့ရှင်ပြိုင်ခွင့်ရဖို့မျှော်လင့်ချက်ရှိနေစေဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ရန်ကုန် United အသင်းဟာတိုက်စစ်မှုဟောင်းစီစာကိုအခုနှစ်ဘောလုံးရာသီအကုန်အထိရာသီဝက်အငါးစာချုပ်နဲ့တရားဝင်ခေါ်ယူလိုက်ပြီးဖြစ်ပါတယ်။ရန်ကုန် United အသင်းဟာပထမရာသီဝက်ကအသင်းအတွက်ခြေစွမ်းပြနိုင်ခဲ့တဲ့တိုက်စစ်မှုအီမီကာကိုစာချုပ်ဖျက်သိမ်းခဲ့ပြီးစီစာကိုခေါ်ယူခဲ့တာဖြစ်ပါတယ်။စီစာဟာ2012ရာသီဝက်ကနေ2015အထိရန်ကုန် United အသင်းမှာကစားပေးခဲ့ပြီးအသင်းနဲ့အတူမြန်မာ National League Champion ဆုတွေစွခူးနိုင်ခဲ့ပါတယ်။စီဇာဟာရန်ကုန်အသင်းမှာကစားခဲ့တဲ့တက်တန်းတစ်ချောင်းတွင်းကို100ကျော်တွင်းယူနိုင်ခဲ့ပြီး3နှစ်ဆက်တိုက်ဂိုးတွင်းဘီရင်စုရယူနိုင်ခဲ့ပါတယ်။စီဇာဟာအရင်တည်းကအသင်းအကြောင်းပရိသတ်တွေအကြောင်းကိုနားလည်ထားတဲ့သူတစ်ဦးဖြစ်တဲ့အပြင်အသင်းမှာလည်းအောင်မြင်မှုရရှိသွားတဲ့ကစားသမားကောင်းတစ်ယောက်လည်းဖြစ်တာကြောင့်သူပြန်လာတာကိုကြိုဆိုတယ်လို့ရန်ကုန် United နေပြချုပ်ဦးမျိုးမင်းထွန်းကဆိုခဲ့ပါတယ်ရှင်။ဖီယန်တို့အသင်းဟာနယ်သာလန်ပြည်ရင်းဘောလုံးလီးရဲ့အမြင့်ဆုံးဖြစ်တဲ့အီရတ်တဘေးရှာပြိုင်ပွဲမှာချန်ပီယံဖလားကိုရယူဖို့အခွင့်အရေးရရှိလာခဲ့တယ်လို့ Channel New Asia သတင်းမှာဖော်ပြထားပါတယ်။ဖီယန်တို့အသင်းဟာလာမယ့်တနင်္ဂနွေနေ့မှာအခုနှစ်ဘောလုံးရာသီရဲ့နောက်ဆုံးပွဲစဉ်အဖြစ်ဟေယာကလစ်အသင်းကိုအိမ်ကွင်းမှာရှင်ပြိုင်ရမှာဖြစ်ပါတယ်။လော်စယ်မှာဖီယန်တို့အသင်းဟာလက်ကျန်ပွဲတစ်ပွဲကျန်ရှိချိန်မှာရမက်89မှန်နဲ့အဆင့်တနေရာမှာရပ်တည်နေပါတယ်။အဆင့်တနေရာက AJS အသင်းကိုတမတ်အသားနဲ့ဥဆောင်ထားနိုင်တာကြောင့်ဟေယာကလစ်အသင်းကိုအနိုင်ရမယ်ဆိုရင်ချန်ပီယံဖလားကိုရရှိတော့မှာဖြစ်ပါတယ်။တကယ်လို့ဖီယန်တို့အသင်းဟာပိုးဆွဲသွားမယ်ဆိုရင်နှစ်ပေါင်း20နီးပါးအတွင်းပထမဆုံးအကြိမ်အီရတ်တဘေးရှာဖလားကိုပြန်လည်စွခူးနိုင်မှာဖြစ်ပါတယ်။ဖီယန်တို့အသင်းဟာအီရတ်တဘေးရှာပြိုင်ပွဲမှာ14ချိန်ပိုးဆွဲထားပြီး1996ခုနှစ်နောက်ပိုင်းနောက်ဆုံးအကြိမ်ပိုးဆွဲခဲ့ဘူးတယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။လက်စတာအသင်းကွင်းလယ်ကစားသမားဒရင်ဝါတာဟာပေါင်တန်ရာကြောင့်အသင်းမှာကစားဖို့ကြံရှိနေတဲ့ပရီးမီးယားလိပွဲစဉ်3ပွဲလုံးပါဝင်နိုင်တော့မှာမဟုတ်ဘူးလို့နီးပြရှိတ်စပီးယားကပြောပါတယ်ဝက်ဖို့အသင်းကိုအနိုင်ရခဲ့တဲ့ပွဲချိန်68မိနစ်မှာတင်ရရရှိခဲ့တာကြောင့်လူစားလဲကစားခဲ့ရတဲ့ဒရင်ဝါတာဟာလေးဘက်ကြားအနားယူရပွဲရှိနေပါတယ်ဒါပေမဲ့ကစားသမားဟာဂျွန်လာမှာရှင်ပြိုင်မှုရှိတဲ့စကော့လန်အသင်းနဲ့ကမ္ဘာဖလားခြေစစ်ပွဲပြင်သစ်အသင်းနဲ့ခြေဆမ်းပွဲတွေမှာအင်္ဂလန်အသင်းရဲ့လူစင်းမှာရွေးချယ်ခံရမယ်ဆိုရင်ပါဝင်နိုင်မှာဖြစ်တယ်လို့သတင်းမှာဆိုထားပါတယ်။လက်စတာအသင်းမှာဒရင်ဝါတာအပြင်ရောဘတ်ဟူ၊မန်ဒီနဲ့အသင်းကောင်းဆောင်ဝက်စ်မော်ဂန်တို့ဟာဒဏ်ရာပြဿနာတွေကြောင့်အနားယူနေရပါတယ်။လက်ရှိပရီးမီးယားလိအမတ်ပေးစရာအဆင့်9နေရာမှာရပ်တည်နေတဲ့လက်စတာအသင်းဟာပရီးမီးယားလိလက်ကျန်3ပွဲအဖြစ်မန်စီးတီး၊စပါးဘုံမောက်အသင်းတို့နဲ့ရှင်ပြရမှာဖြစ်ပါတယ်ရှင်သတင်းတွေကိုဒီမှာပဲရန်နာပါမယ်ဒီကနေ့မနက်9နာရီခွဲမှာလဲသတင်းအစီအစဉ်သစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်